2006ရဲ့နှစ်မြောက်ရဲ့ပထမဆုံးတော့အစားကိုကိုပြန့်ကျော်ဒါပေမဲ့ဒီကိုပြန့်ဖက်ကိုကျွန်တော်အแทးမှာပဲပြုတ်ခြေထားတာရဲ့ပြီးရင်ခန်းချင်တီတစ်ချက်ရဲ့အဲနိုခဲတစ်ချက်ရဲ့ပြီးတော့ခါကြကျွန်တော်ကကင်ဆက်လေးနဲ့တော့กินလိုက်တယ်မိတ်ဆွေကကင်ဆက်မရှိလို့ရှိရင်မကတ်တက်တဲ့အိုအဲ့အာနဲ့စီမပါပဲနဲ့ကြော်ဒါမှမဟုတ်လို့ရှင်စီပပါလေးနဲ့ကြော်လို့ရတယ်ထုတ်တဲ့ချိန်မှာဘေးကဘေးသားလေးတွေကိုရေလေးနဲ့ပိတ်လိုက်အဲ့ဒါဆိုရင်ကြော်တဲ့ချိန်မှာအထက်အနစ်တွေကထွက်မလာတော့ဘူးပြီးလို့ရှိရင်အသီးနဲ့တင်ချင်နဲ့စားတယ်အတီးကတော့ကိုယ်အစင်မြေတဲ့အတီးကိုကြိုက်တဲ့အတီးကိုစားလို့ရပါတယ်ပြီးရင်တင်ချင်ကကျွန်တော်တကြမပါတဲ့တင်ချင်ဘာလို့ဆိုကျွန်တော်အတီးတွေကချိုနေပြီကျွန်တော်အတီးတွေအရန်ကိုအရတာရှိတဲ့အတီးလေးဆိုတော့တင်ချင်မှာတကြမထဲတော့ဘူးပြီးအဲ့တင်ချင်ကိုကျွန်တော်ခုပြတဲ့လူမျိုးလေးပဲနေပြီးတော့တဖြည်းဖြည်းချင်းနေပြီးတော့စားတော့ခါကြတော့အတီးရဲ့အချိုတက်နဲ့အဲတင်ချင်ရဲ့အချင်တက်ကိုတော့မျှလိုက်တာစားကြည့်ပါအရန်ကောင်းတယ်ညနေစာကတော့မိုးအေးလို့လေအဲကလပဲဟင်းရီလေးလောက်တော့တယ်စီနဲ့နဲ့ပါတယ်နည်းနည်းလေးပဲကလပဲဟင်းရီလေးနဲ့ဆိုအစာရင်လေးလည်းနွေးနွေးလေးဖြစ်သွားမနေ့ကစားတာတော်တော်အေးတော့လေညနေရဟာကိုနွေးနွေးလေးစားလိုက်တယ်ပြီးရင်ဝက်သားကိုငေုပ်ပွားကြော်တယ်စီမပါဘူးเนาะတခြားကြေးဒါကရေကြော်ကြော်ထားတာအဲဝက်သားကိုဒီလောက်စီနေအောင်ကြော်ထားပြီးရင်သမင်းနဲ့အဲ့ဒီဝက်သားနဲ့နယ်စားမလို့ပြီးလို့ရှိရင်အဲထိုင်ဝမ်မုံညင်းမိတ်ဆွေကတော့ဒီနေ့ကျွန်တော်စားလာရဲ့တဝက်လောက်ပဲစားပါတော့เนาะပြီးရင်တပ်ပုံလေးတင်ပေးပါအောင်ကျေးဇူးတင်ပါတယ်